ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးခြင်းတဲ့ပစ္စည်းလေးရတော့ကျွန်တော် Ingo ကထုတ်တဲ့ Rotary Hammer ပါ model number ကတော့ RH150038 model ပါဒါဆိုရင်ကျွန်တော်လည်းတစ်ချက်ဒီကောင်လေးကို unboxing လုပ်ကြည့်ပြီးတော့ကျွန်တော်အထဲကိုတစ်ချက်တွားကြည့်ပြီးတော့တစ်ချက်ဆန်းကြည့်မယ်နော်တူထဲမှာဆိုလို့ရှိရင်ကျွန်တော် manual စာအုပ်ပါမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင်ဒီစီဘူးလေးပေါ့ဒီကျွန်တော်တို့ဒီအထဲကိုဒီအပေါ်မှာဆိုရင်ဒီကောင်ဒီရိုက်တဲ့အခါမှာအဆင်ပြေအောင်ထည့်ရတဲ့စီဘူးလေးပါမယ်ပြီးတော့လို့ရှိရင်ကျွန်တော်စူတော့ပါမယ်ဒီအထွဲမှာဆိုလို့ရှိရင်ရှိုးတဲ့စောက်သွားနဲ့စောက်လုံးပါတယ်ဗျဒါဆိုရင်ကျွန်တော်နဲ့ဒီတစ်ချက်ဒီကကြည့်ကြည့်မယ်နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရှေ့ကတော့ကျွန်တော်တို့ဒီလိုပုံစံမျိုးပေါ့နော် bit check ကောင်းပုံစံမျိုးပြီးတော့လို့ရှိရင်ဒီမှာဆိုရင်ကျွန်တော်တို့ဒီဘက်ဆိုလို့ရှိရင်အုပ်ဖောက်မယ်ပြီးတော့ကျွန်တော်တချို့ဟာကြီးပေါ့နော်နက်အကြီးတွေကြက်ထားလို့ပါလို့တုံးမို့စကူအကြီးတွေရစ်ထားလို့ပါလို့ပေါ့နော်ဒီဖောက်တဲ့နေရာမှာတုံးတယ်အုပ်ဖောက်တဲ့နေရာမှာတုံးတယ်တခြားဟာတွေမှာဒီရစ်တဲ့နေရာမှာတုံးတယ်နောက်တစ်ခုကဒီကောင်ကတော့ဒီဘက်အချမ်းဆိုလို့ရှိရင်တော့ကျွန်တော်တို့ဖြိုတဲ့နေရာမှာတုံးတယ်ပေါ့နော်ဒီကျွန်တော် vibrate ပုံစံနောက်တစ်ခုကသူ့အားသာချက်ကတော့ကျွန်တော်ဒီမှာဆိုလို့ရှိရင်အောက်ကဒီဘက်ဒီ motor အောင်ပဲရှိမယ်ပြီးရင်အပေါ်ဘက်ဒီ temperature down ကောင်းကောင်းခံနိုင်တယ်ကျွန်တော်တို့ဒီ aluminum ဓာတ်ထုပုံစံမျိုးကိုသုံးထားတယ်သူကအရန် weight ကိုလည်း heavy weight မဖြစ်အောင်ပေါ့နော်ပြီးရင်သူကဒီရှေ့ကနေပြီးတော့ဒီ T ကိုသုံးထားပေးရပြနောက်တဲ့အားသာချက်ကတော့ဒီမှာပေါ့ကျွန်တော်ရိုက်တဲ့အချိန်မှာသုံးဖို့တယ်ဒီမှာဆိုရင်ဒီကောင်မှာ short bar ပုံစံမျိုးမှာကျွန်တော်ဒီအထဲကိုဖုံးနေပါဝင်ပြီးတော့ဒီအထဲမှာရှိတဲ့ CD တွေကိုဖုံးနေပါဝင်မတော့အောင်သူကဒီ rubber အစုပ်ကလေးနဲ့ဆွတ်ထားပြီးတယ်သူကရိုက်တဲ့အခါမှာ vibrate ခံနိုင်လုပ်ထားပြီးပြီးရင်ဒီကောင်ကတော့ကျွန်တော်တို့ဒီဘဲလဲညာလေးပုံစံမျိုးပါတယ်ပြီးရင်ခလုံးဆိုပြီးမိမိရဲ့နှိပ်လို့ရတဲ့ပုံစံမျိုးပြဝက်ကလည်း1500ဆိုတဲ့အခါကျတော့ကျွန်တော်တို့ကဒီကောင် intensity ရဲ့ U အနေနဲ့ထုတ်ထားတာဗျလုပ်ငန်းလုံးတစ်ပုံမျိုးသုံးလို့ရတဲ့အနေထားပါနောက်တစ်ခုကတော့ဒီဘက် motor on ဘက်မှာဆိုရင်လေဝင်လို့ဆက်စနစ်တွေကောင်းတယ် Ingo ရဲ့အတားစိတ်ပါမယ်ဗျဒီလက်ကင်မှာဆိုလို့ရှိရင်လည်းလုံးဝတောင်းတင်းတင်းနဲ့ဟိုဒီကောင်လေးလက်ဆိုင်ကြီးရဲ့လူပဲဖြစ်သေးရဲ့လူပဲဖြစ်ကင်လို့ကောင်းတော့ weight ကတော့တအားပါတယ်ဆိုတာကလူထဲမှာတုံးထားတယ်ကျွန်တော်တို့ကွန်ရကြတော့ကြီးခွန်ဖြစ်တဲ့အတွက် weight ကတော့ပုံမှန်ကျွန်တော်တို့ဟို hammer တွေထက် hammer ဖြိုတဲ့ဆက်တွေထက်ပိုပြီးတော့ weight ပါတယ်ပေါ့နော်ပြီးရင်ကျွန်တော်လက်ကင်မှာဆိုလို့ရှိရင်လည်းကျွန်တော် rubber အစွပ်တွေနဲ့စနစ်တကျလုပ်ပေးထားတယ်ပြီးတော့ရင်ကျွန်တော်အပေါ်ဘက်မှာဆိုရင်ကျွန်တော်ဒီမှာဆိုရင်ဒါကကျွန်တော်စီထည့်တဲ့ဟာပေါ့ဒီကောင်လေးပေါ့ဒီလိုစီမျိုးလေးထည့်ရတယ်တူထဲမှာတော့ကျွန်တော်တို့40 gram ပါတယ်ကျွန်တော်ဒီ gear gauge wide ပေါ့ချောမွေ့လဲလို့ရမီးပလက်ကောင်းနေလဲဆိုတူးပင်ဟိုမှာသူကခေါင်းအကြီးပေါ့သူ့မှာဆိုလို့ရှိရင်ကျွန်တော်တို့16 amp ရာ250 volt ဖြတ်ပြီးတုံးလို့ရတယ်ဟိုဖြတ်တန်းတုံးပြလို့ရတယ်ခေါင်းပုံစံမျိုးပေါ့မီးကျိုးဆိုလို့ရှိရင်လည်း amp ရာပြည့်တယ်နောက်တစ်ခုက temperature အောက်တိုးတုံးတဲ့အခါမှာကျွန်တော် temperature ဒီမိုးရဲရည်တဲ့တုံးတဲ့အခါမှာမီးကျိုးတွေကကြာလို့ရှိရင်အဲ့လိုမျိုးဟိုအက်ပြီးတော့ပြက်ထွက်သွားတာမျိုးမဖြစ်အောင်တော့ jelly ဓာတ်ပုံစံမျိုး rubber ကိုတုံးထားတယ်ပေါ့နောက်တစ်ခုကတူထဲမှာတုံးထားတယ်ကျွန်တော်ဒါဆိုအုပ်ပေါက်တယ်ဆိုတော့ပါဒီကောင်ကတော့ဖြိုတဲ့စောက်ပြားနဲ့ဒီကောင်စောက်လို့တူထဲမှာလက်ဆောင်ထည့်ပေးထားတယ်ဆိုပေမဲ့လည်းလုံးဝဖြစ်ကလဆန်ဆန်ထည့်ထားတာမျိုးမဟုတ်ဘူးဒီမှာဆိုရင်နံပါတ်က12ပြီးတော့8ပြီးတော့လို့ရှိရင်10နော်ဒီစောက်သွားဆိုလို့ရှိရင်လည်းဒီမှာပြားပေါ်မှာဒီကီလိုင်းပုံစံမျိုးလုပ်ထားတယ်ဒါဆိုရင်ကျွန်တော်နဲ့ဒီ Ingo ကထုတ်တဲ့ RH150038 model လေးကိုလက်ပြီးတော့ဆန်းကြည့်မယ်နော်
ကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ Ingo ကထုတ်တယ် RH150038 Rotary Hammer လေးကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့Telecom Myanmar True Ambition 3 Telecom Myanmar ဆက်ပစ္စည်းရောင်းစင်တာအမှတ်24စီမကြီးကြီးလန်ကျွန်တော်လည်းနေပြည်တော်စမ်းချောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်ကတော့39988344ကိုပိတ်ရမရှိဆက်သွယ်ဝယ်ယူနိုင်လို့ Viber ဖုန်းနံပါတ်များဖြစ်တဲ့3994229939 399422999995နဲ့399422999906တို့ကိုလည်းဆက်သွယ်ဝယ်ယူနိုင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်